Hi အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့25ရက်9လ2024နေ့လယ်ပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်ကျွန်တော်တင်ပြပေးခြင်းတဲ့သတင်းတွေကတော့ရှင်းမြောက်တိုင်းစစ်ဌာနချုပ်ကြီးကိုဒီကနေ့ဘယ်ပိုက်မှာပဲ MNDAA ကတိုင်ပိုက်နိုင်ကြီးဖြစ်တယ်လို့ MNDAA ကလည်းကြေဝင်ကြေညာလိုက်ပါတယ်မိုးကုံမြို့ကို TNLA နဲ့မဟာမိတ်ပူးပေါင်းတပ်တွေကတိုင်ပိုက်ပြီးတဲ့နောက်မှာပဲစစ်တပ်ကလေနဲ့ဘုံကျဲမဲ့အနေအကိုတိထားမှုတဲ့ပြည်သူအောင်ပွဲအတွက်အဲ့ဒီနှစ်တပ်ကတော့စစ်ကောင်စီလုံးဝစွန့်ခွာသွားပြီပေါ့နော်ဒါပြီးရင်ကျွန်တော်တို့ခလာဒီတို့ကသူကောင်းဆောင်ပြီးခြိထားတဲ့သူသူဖြီးရမှာဖြစ်တဲ့အတွက်သူဒီဘောနော်သူတော့နိုင်ငံရေးသမားလောက်တော့မယ်ဆိုစီယုံတက်ရအခုอ่ะဗျာကျွန်တော်ထောက်ပြရဟိုခက်ကအဆဲတာကျွန်တော်ဆဲတာအစိမ်းလဲဆဲအနီလဲဆဲဆဲနေတာခင်ဗျားတို့ဆဲဆဲနဲ့တိုင်းပြည်ကမွဲသွားဗျာမွဲသွားတယ်အဆဲနဲ့အမွဲပဲရโอเคကျွန်တော်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ပါเนาะဒီ MNDAA ရပါเนาะ last show ရမခကိုပါเนาะအပိသက်သိမ့်ပိုက်လိုက်ပြီဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะကျွန်တော်တစ်ချက်တော့သွားကြည့်လာအောင်เนาะရှမ်းပြည်နယ်မြောက်ပိုင်း last show မြို့ကအကြမ်းဖက်စစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကိုဒီကနေ့မနက်ပိုင်းမှာပဲ MNDAA ကသိမ့်ပိုက်နိုင်ပြီဖြစ်တယ်လို့ MNDAA ကနေတရားဝင်ကြေညာလိုက်ပါတယ်ဒီကနေ့ဇွန်လ25ရက်နေ့မနက်ပိုင်းမှာပဲ last show မြို့မှာအခြေစိုက်ထားတဲ့အကြမ်းဖက်စစ်ကောင်စီရဲ့အကြီးဆုံးဆိုတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကိုMNDAA ကတိမ့်ပိုက်ရရှိသွားပြီဖြစ်တဲ့အတွက်လာရှုံမျိုးဟာလုံးဝလွတ်မြောက်သွားပြီလို့ MNDAA ရှေ့တန်းစစ်ဌာနချုပ်ကကြေညာလိုက်ပြီဖြစ်တာကြောင့်လာရှုံမျိုးလွတ်မြောက်ရေးအတွက်တော်လည်ရေးလှုပ်ရှားမှုဟာသမိုင်းဝင်အောင်ပွဲကြီးတစ်ခုဖြစ်ပါတယ်လို့ MNDAA ကနေတရားဝင်ကြေညာလိုက်ပါတယ်။တစ်ဖက်က MNDAA နဲ့တွဲဖက်ပြီးတိုက်ပွဲဝင်နေတဲ့ရှေ့တန်းမြေပြင်တပ်ဖွဲ့ခေါင်းဆောင်တို့ကလည်းညကလေးကလာရှုံမျိုးတပ်ဝက်ကိုရထားပြီးကျန်တဲ့နေရာတွေကို wipe ပိတ်ဆို့ထားပြီးဖြစ်တယ်လို့စစ်ကောင်စီရဲ့လက်ကျန်တပ်စခန်းငယ်တွေနဲ့ကစင်ကလျားဖြစ်နေတဲ့စစ်ကောင်စီတပ်သားတွေကိုဖမ်းဆီးထိန်းသိမ်းဓာတ်တွေလုပ်ဖို့ပဲကြံတော့တယ်လို့ရန်ကုန်ခေတ္တကိုပြောထားပါသေးတယ်။တပတ်ကရန်ကုန်ခေတ္တရဲ့နေပြည်တော်စစ်ပတ်သတင်းရေးမြစ်ကလည်းလာရှုအခြေဆိုင်အရှိမြောက်တိုင်းစစ်တာနာချုပ်ကြီးနဲ့အဆက်အသွယ်လုံးဝပြတ်တောက်သွားပြီလို့အတိအကျပြောဆိုထားပါသေးတယ်ခင်ဗျ။မိုးကုံမြို့ကို TNL နဲ့မိုးကုံမြို့တွေကတိမ့်ပိုက်ပြီးတဲ့နောက်မှာပဲစစ်တပ်ကလေနဲ့ဘုံကျဲမဲ့အနေအကိုတိထားပြီမဲ့ပြည်သူအောင်ပွဲအတွက်တပြည်လုံးစိတ်အားတက်ကြွစေဖို့အပြင်ကဲနောက်ထပ်သတင်းတစ်ခုကတော့မိုးကုတ်မြို့ရဲ့သတင်းပေါ့နော်တော်လိုင်းအဖွဲ့တွေပေါ့နော်ပြည်သူတွေကတောင်းတဖြတ်ဖြတ်ကြိုးဆိုတာအားလုံးလည်းမြင်ပြီးသားဖြစ်ပါတယ်နော်အဲ့တော့သူတို့ကဒီအချိန်မှာလင်းရင်ဘုံလာကျဲနိုင်နေဆိုတာအားလုံးကသိတယ်ဒါပေမဲ့လင်းရင်ဘုံတန်ကိုမကြောက်ပဲနဲ့ရေးရဲဝင်းဝင်းနေပေါ့နော်တောင်းတဖြတ်ဖြတ်သွားကြိုးဆိုတဲ့ဟာပေါ့နော်ပြောထားတယ်ဒီခေတ္တကသတင်းတစ်ချက်လောက်ကြည့်လာအောင်နော်မိုးကုတ်မြို့ကို TNL နဲ့မဟာမိတ်ပူးပေါင်းတပ်တွေကတိမ့်ပိုက်ပြီးတဲ့နောက်မှာပဲစစ်တပ်ကလင်းရင်နဲ့ဘုံကျဲမဲ့အနေအကိုတိထားပြီမဲ့ပြည်သူအောင်ပွဲအတွက်တပြည်လုံးစိတ်အားတက်ကြွစေဖို့အပြင်ပြည်သူရဲဘော်တွေကိုထောက်ခံတဲ့အကြောင်းပြသတဲ့အနေနဲ့ပြည်သူတွေကလက်မောထပ်ပြီးတောင်းတောင်းဖြားဖြားကြိုဆိုခဲ့တာဖြစ်တယ်လို့လေးစားနော်ပြည်သူလည်းပြည်သူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ဇူလိုင်လ24ရက်နေ့ဖြစ်တဲ့မနေ့ကပဲမိုးကုတ်မြို့နယ်တစ်ခုလုံးကို TNL ဥဆောင်တဲ့တော်လန်ရေးပူပေါင်းတပ်တွေကသိမ်းပိုက်လိုက်ပြီးတဲ့နောက်မှာပဲစစ်ဘေးမရှောင်ပဲမိုးကုတ်မြို့မှာကြံရစ်နေတဲ့ပြည်သူတွေကတော်လန်ရေးရဲဘော်တွေကိုလက်မဘော်တွေမှာထွက်ပြီးအောင်တပြေဘန်းတွေနဲ့အိုးစီဘုံမောင်းတွေနဲ့အတူကြိုဆိုခဲ့ကြတယ်လို့သိရပါတယ်ဒီလိုကြိုးစားခဲ့တဲ့အပေါ်မှာလေအကြံဖက်စစ်ကောင်စီဘက်ကမြို့ကိုလာပြီးလေရင်နဲ့ဘုံကျဲမာကိုပြည်သူတွေကစိုးရိမ်တာတော့ရှိပေမဲ့တစ်ဖက်မှာတော်လိုင်းရဲဘော်တွေကအသက်တွေပေးပြီးတိုက်ခဲ့လို့မိုးကုတ်မြို့ကြီးတောင်ပြည်သူတွေရဲ့လက်ထဲပြန်ရပြီဖြစ်တဲ့အတွက်ဒါကိုလည်းပြည်သူတွေအားလုံးကလိုချင်နေကြတာဖြစ်တာကြောင့်လေရင်နဲ့ဘုံကျဲမာကိုကြောက်မနေတော့ပဲပြည်သူရဲဘော်တွေကိုထွက်ကြိုခဲ့တာဖြစ်တယ်လို့မိုးကုတ်မြို့အရှိတ်ပိုင်းမှာနေတဲ့ပြည်သူတို့ကရန်ကုန်ခေတ္တကိုပြောထားပါတယ်ဒါအပြင်တစ်ဖက်ကမိုးကုတ်မြို့နဲ့အနောက်ပိုင်းမှာရှိတဲ့ပြည်သူတို့ကလည်းအခုလိုမြို့နယ်ပြည်သူတွေအနေနဲ့တော်လိုင်းရဲဘော်တွေကိုကြိုဆိုခဲ့ကြတာဟာကြိုတင်တိုင်ပင်ထားခြင်းမရှိပဲနေ့လေဘိုင်းနဲ့မွန်လွဲဘိုင်းတွေမှာတိုက်ပွဲတန်းတွေညင်သွားကြတဲ့ကမိုးကုတ်မြို့နယ်ပြည်သူတွေဟာငါတို့တော့လွတ်မြောက်ပြီးထင်နေဆိုပြီးလမ်းပေါ်မှာပြည်သူတွေကစကားတွေပြောကြရင်းနဲ့မျော်လင့်နေရကနေတော်လိုင်းရဲဘော်တွေကမြို့တဲကိုလုံခြုံရေးအနေနဲ့ဝင်လာတာတွေ့တော့ပြည်သူတွေအားလုံးကဝမ်းသာသွားကြပြီးမိုးကုတ်မြို့ကြီးတော့လွတ်မြောက်သွားပြီဆိုတာသိလိုက်ရတဲ့အတွက်ထောင်နဲ့ချီတဲ့ပြည်သူတွေဟာမြို့တဲကိုဝင်လာတဲ့တော်လိုင်းရဲဘော်တွေကိုအောင်တပြေဘန်းတွေအိုးစီဘုံမောင်းတွေနဲ့တောင်းတောင်းဖြတ်ဖြတ်ကြိုဆိုခဲ့ကြတာဖြစ်တယ်လို့မိုးကုံမြို့နေပြည်သူတို့ကပြောထားပါတယ်။ကဲဒါကတော့မိုးကုံမြို့ရဲ့အခြေအနေပေါ့နော်။နောက်ထပ်ပေါ့နော်ဒီလာရှိုးရဲ့အခြေအနေကိုတင်ဆက်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာနော်။လာရှိုးမြို့ဘယ်အတိုင်းတာတွေတိမ့်ပိုက်နိုင်ပြီလဲပေါ့နော်။ကျွန်တော်ကြားလာတော့ဒီမှာစစ်ကြောရေးရလူတွေလည်းလွတ်မြောက်သွားတယ်လို့ကြားရပါတော့။ဒါတော့သတင်းကောင်းဖြစ်ပါတယ်နော်။ဟုတ်ပြီဒီမှာဘာတွေပြောထားတစ်ချက်လောက်ကြည့်လာနော်။ဘေးကရမှာရှိပြီးဆရာဖားတွေနေရာယူထားတဲ့ခမရ9နှစ်နှစ်နှစ်တက်လုံးမှာစစ်ကောင်စီတက်တယ်မရှိတော့ဘူးလို့ပြောပါတယ်။ကဲစစ်ကောင်စီတက်ပြီးကုန်ပြီ။အဲ့ဒီနှစ်တက်ကတော့စစ်ကောင်စီလုံးဝစွန့်ခွာသွားပြီပေါ့နော်။အဲပြီးရင်ကျွန်တော်တို့
ခလာ68ခလာ68ရဲ့ကာကင်းကုန်းကိုလည်း MNDA အဖွဲ့တွေတင်ပိုက်ထားတာရှိတယ်။အဲပြီးရင်ကျွန်တော်ရက်ွက်ကြီး9ရက်ွက်ကြီး9အဲပြီးရင်ရက်ွက်ကြီး9ရက်ွက်ကြီး9ပြီးရင်ကောင်းခရက်ွက်ပေါ့နော်ထောင်ရှိတဲ့ကောင်းခရက်ွက်တွေထဲမှာလည်းအဲကျွန်တော်တို့ MNDA အဖွဲ့တွေဝင်ပြီးတော့မြို့ရင်းတိုက်ပွဲတိုက်နေတာရှိတယ်။ကဲအဲ့တော့လာရှိုးထောင်မှာကြာတော့မယ့်အချိန်တွေမှာဖြစ်ပါတယ်နော်။အခုတင်ဆက်နေတဲ့အချိန်မှာတော့ကြာတော့ကြာပြီလားမသိဘူးပေါ့နော်။အဲ့တော့ဒီညမှာဆိုတော့သတင်းထုတ်တွေတွေ့ရမှာဖြစ်ပါတယ်နော်ဒီလာရှိုးနဲ့ပတ်သက်ပြီးတော့ရမခကြပြီဆိုရင်တော့ live show တစ်မြို့လုံးလေးရဖို့အခြေအနေရှိပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီကိုစီကတကယ်လို့ဒီမိုးကုတ်ကိုဘုံကျဲတယ်ဆိုရင်တော့ဒီစစ်ကောင်စီအကြမ်းဖက်ဆိုတော့ဝင်ခံလိုက်တာနဲ့အတူတူပဲဆိုတဲ့ဗီဒီယိုလေးပဲကျွန်တော်တစ်ချက်လောက်နားထောင်ကြည့်လာနော်ဒီသူကိုရဲရဲစက်စက် live တက်ဖြတ်နေပြီးတော့တက်မတော်တော့អော်ခွင့်မရတော့ဟုတ်တယ်နော်ဒါတက်တယ်ပဲအဲ့တော့ပဇီးရွာဖြစ်စဉ်ဒီနေရာမှာပြည်သူတွေအားလုံးရှိတာတိတယ်ခလေးတငယ်တွေရှိတာတိတယ်ဘုံကျဲချဖြစ်တယ်အဲ့တော့မတိလို့ကျဲတာမဟုတ်တိရသားနဲ့ကျဲတာဒါကိုစစ်တပ်ထောက်ခံတဲ့ကောင်တွေကဘာပြန်ပြောလဲ NUG ကအတုံးပကြလို့တဲ့ NUG ကနော်ဒီညမှာအစည်းအဝေးလုပ်တာကိုလူတွေပြည်သူတွေကိုခေါ်ထားဆိုတော့လက်ရှိ NUG ဆိုတာဘယ်ရောက်ပေါက်ွားလာတာလဲ CRPH ဆိုတာဘယ်ရောက်ပေါက်ွားလာတာလဲ PDF ဆိုတာဘယ်ရောက်ပေါက်ွားလာတာလဲပြည်သူတွေကအကုန်ထွက်လာတဲ့လူတွေအာဏာမသိခင်ကအဲ့ဒီCRPH တို့ NUG တို့ PDS တို့စတဲ့ပြင်ပကဖားတို့ပါဖားတို့လူတွေအားလုံးဟာပြည်သူတွေပဲလေ။အပြည်သူတွေကအာဏာသိမ်းလို့မခံနိုင်လို့เนาะ CRP ထဲဝင်ပြီးတော့เนาะပြည်သူရွေးချယ်တင်မြှောက်တဲ့အမတ်တွေက CRP ဖွဲ့ပြီးလို့ချင်းအစိုးရကိုဘလို့တော်လှန်ရမယ်ဥဆောင်ပြီးလို့ပြီး NUG တခါထပ်ဖွဲ့အစိုးရတည့်ရနေနဲ့ပြီးအောက်ကเนาะမခံနိုင်တဲ့ပြည်သူတွေကလက်နက်ထကင်ထကင်ရင်းတော့တိုက်တယ်အဲ့ဒါ PDS ဖြစ်လာတယ်အားလုံးကပြည်သူပဲပြည်သူရှိတဲ့နေရာမှာအဲ့ဒီလူတွေရှိတာမထူးဆန်းဘူးချင်းချင်းလေးပဲအဲ့တော့ပြည်သူတွေရှိမှန်းတည့်ရဲ့တားနဲ့ဘုံကျဲတာကထူးဆန်းတာဒီနေရာမှာပြည်သူတွေရှိတယ်ဒီနေရာမှာစေးယုံဒီနေရာမှာစာတင်ကြောင်းဒီနေရာမှာဖုန်းကြီးကြောင်းအဲ့ဒီနေရာမှာပြည်သူတွေရှိတဲ့ဒေသစစ်ဘေးရှောင်တည့်ရဲ့တားနဲ့ဘုံကျဲပြတဲ့ကောင်တွေကိုမပြောဘဲနဲ့မဆိုင်တဲ့အပေါက်ဂလိုင်းချောက်ခောက်တဲ့ခွေးသားတွေကိုလည်းသခါရဲကြူပြောထားတာကဲဟုတ်တယ်နော်နော်အဲ့တော့အဲ့လိုမျိုးလိုက်လုပ်မယ်ဆိုရင်လုပ်ပါမင်းတို့ဘက်ကလည်းမင်းတို့ကြိုက်တယ်လို့လုပ်လို့ရတယ်အခုလည်းကြိုက်တယ်လို့လုပ်နေတာပဲဒါပေမဲ့ကြိုက်တယ်လို့လုပ်ပြီးကိုယ့်ကိုအကျမ်းဖက်ကိုအကျမ်းဖက်ဖြစ်တော့ဝေခံနော်ချီးစားပြီးကိုယ့်ကိုခွေးပါလို့တော့ဝေခံပြီလားအဲ့တော့ခွေးဖြစ်လို့ချီးစားတဲ့ဟာကိုကိုယ့်ကိုခွေးလို့ဝေမခံမဲနဲ့တူတူကောင်းရအောင်ဆောင်ပြီးမောက်တက်တဲ့ခေါင်းပေါင်းပြီးတော့အိမ်ဦးကန်းတော့တတ်မထိုင်နဲ့စောက်ခွက်ရိုက်ချခံတိမှာကဲရှင်းတယ်နော်ရှင်းရှင်းလေးပဲနော်အဲ့တော့ပြည်သူလည်းအကျမ်းဖက်သေးတယ်မသိလို့ရှိရင်တူတူနိုင်ငံရဲ့အစိုးရသလိုဘာလို့လို့အဟင်ကြီးဟန်ကြီးလုပ်သေးတယ်နော်လက်ရှိဖြစ်ဓမ္မကြီးလိုက်ဘာဖြစ်လို့ကျွန်တော်ဒီစကားကိုပြောတာလဲဆိုတော့နော်တင်ငန်းခြုံထားတဲ့ကဒုံးတင်ငန်းကိုအကာအကွယ်ယူထားတဲ့စစ်ကောင်စီတောက်တိုင်ကဒုံးတွေတာမန်လူမုန်းတော့စစ်တပ်ကိုအားပေးထောက်ခံပါနဲ့ဆိုတော့ဖွင့်နဲ့ခွေဆက်ဖောက်ထားတဲ့ဖွင့်ခွေအဆင့်ကိုမပြောသေးဘူးနော်တူအတူခွန်းင်းမာလို့ရဟန်းမာလို့ထင်ပြီးတော့တင်ငန်းခြုံထားတဲ့ကဒုံးတံခေါင်ရေးထားတဲ့စာအမှဖတ်ကြည့်ပါနော်တော်တော်ပျော်နေကြပါမကြကြီးငိုရတော့မယ်ဆိုပြီးတော့မိုးကုတ်တူမိုးကုတ်တားတွေရဲ့ပျော်နေတဲ့ပုံကျဲခိုင်းတာပေါ့နော်တင်ပြီးတော့ရေးထားတဲ့နော်စဉ်းစားကြည့်အဲ့ဒါဒါဟာယဟန်သားတော်တံခါတပားရဲ့ဇယိုက်လားတင်ငန်းအေးခြုံအောက်တန်းသားခွေးကောင်ရဲ့ဇယိုက်လားအေးအဲ့ဒါပြောတာအဲ့တော့ခို့ကိုလောက်ပါမင်းတို့ကြိုက်တယ်လို့လောက်မင်းတို့မကြကြီးငိုရတော့မယ်ကြိုက်တယ်လို့လောက်ဒါပေမဲ့ငါတို့ကကိုယ့်ပြည်သူတွေဘေးကင်းပါလေဆိုလို့ဆူတောင်းပေးလို့ရမယ်ဒါပေမဲ့လှုပ်ပြီးွားလို့ရှိရင်တော့ကိုယ့်ကိုအကျန်းဖက်ပါဆိုတော့ဝေခံကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မိုးကုတ်မျိုးကတောင်းတောင်းဖျက်ဖျက်နဲ့ဒီပြည်သူတွေကလည်းကြိုးဆူတယ်ပေါ့နော်ဒါကိုဟိုဘက်ကရက်ကွက်ကလူတွေမနာလို့ပြီးတော့ဘုံကျဲဖို့ပေါ့နော်သူတို့စောနေတာဖြစ်ပါတယ်နော်တကယ်ပဲပေါ့နော်စောရတဲ့သူကလည်းဖြစ်ချင်တော့မတင်ကန်းဝစ်ကြီးနေဖြစ်နေပေါ့နော်အဲ့ဒါဟုတ်ကဲ့ကျွန်တော်ထပ်ပြီးတော့ပါနော်ဇော်ပွင့်ကဒီသမရာယူမရောက်လိုက်ကိုဘယ်လိုပြောထားလဲဆိုတဲ့ဗီဒီယိုဖိုင်နောက်ဆုံးမှာတော့ကျွန်တော်ကိုရှေလေးရဲ့ဗီဒီယိုကိုတွားပြီးမှအတူတူကြည့်လိုက်အောင်နော်နိုင်ငံတော်တမရော်ကာကွယ်ဦးစီးချုပ်လည်းဟုတ်တယ်နိုင်ငံတော်နာဆကဝန်ကြီးချုပ်လည်းဟုတ်တယ်အခုကနိုင်ငံတော်သမရာလည်းဟုတ်တယ်နာဆကဥက္ကရာလည်းဟုတ်တယ်၄ခုပေါ့နော်၄ခုဆိုတော့ဟိုပြောတဲ့လူကလည်းပြောတော့ပြောကြမှာပေါ့ဒါတော့အမှန်တရားမှာဒီဒီတရားမှာအဲတခုခုကိုတော့လောက်ကြရတော့မယ်ဒါပေမဲ့လောက်ဖို့အစီအစဉ်ရှိရဲဆိုတာလည်းသဘောပေါက်တယ်အဲ့သူတယောက်တည်းတော့အဲ့လိုမျိုးမလုပ်ဘူးဒါပေမဲ့ဒီโจကသူခေါင်းဆောင်ပြီးခြိထားတဲ့โจသူပြေးရမှာဖြစ်တဲ့အတွက်သူဒီ
်ဘောနော်သူတာဝန်သူယူရလို့ပဲကျွန်တော်တို့ကတော့ကျွန်တော်အနေနဲ့ကျွန်တော်တို့ဦးလည်းမြင်နေတော့သူတာဝန်သူယူတာဗျဒါဦးမယောင်နိုင်อ่ะမမရင်ကြီးခဲ့ပြည်သူလူထုအပေါ့နားမလဲတဲ့သူအပေါ့လေးလာစူးစမ်းနေသူအပေါ့နော်ခင်ဗျားတို့နိုင်ငံရေးတမားတွေမရင်ကြီးခဲ့ခင်ဗျားတို့ politics မှာဖီပထမဆုံး politics ကိုခင်ဗျားတို့ချိုးဖောက်ခဲ့ကြတယ်အိုး organize စီယုံပေါင်းတင်နိုင်ရမယ်တဲ့အဲ့ဒါမှတ်ထားနိုင်ငံရေးတမားလောက်တော့မယ်ဆိုစီယုံတက်ရအခုပါဗျာကျွန်တော်ထောက်ပြရင်ဟိုခေတ်ကအာဆဲတာကျွန်တော်ဆဲတာအာအစိမ့်လဲဆဲအနီလဲဆဲဆဲနေတာခင်ဗျားတို့ဆဲရင်ဆဲနေတိုင်းပြည်ကမွဲသွားပါဗျာမွဲသွားတယ်အစင်းနဲ့အမွဲပဲရတယ် right special မွေးမြူပြီးဆဲခိုင်းတာတော့ရှိအခုကုန်းဆုံးဆိုင်နေတော့ဖွင့်နေဩဝင်းထိန်ဝင်းထိန်လူချင်းတာတွေ့ငါတပန်းတက်လုံးပြီးတော့ငါဘလို့လုတ်ပလိုက်မလဲမသိဘူးมันตลอดซูได้ก่อนเลยล่ะจ้ะล่ะเบยต่ายยินตาบ่เบยตุปอมาบาสอกเสียนามาไม่ใช่แกสิทถั่วเดียวเสียอีโหสอกยู6เดี๋ยวก่อนยูเนี่ยเดี๋ยวก่อน6ขายูเนี่ยเดี๋ยวก่อนตาอเมริกันมาสิลาเกไลป้าย้ายถั่วไลหอบล่ะงาไอ้เราเป็ดเดมันเตียด้วยงาอกงติเนี่ยอเปเสิกอัจฉริยะดอกคิวเมนต์นี่สิเนี่ยအဲ့ဒါနဲ့ဟာဒါဒီစစ်တပ်ကြီးကိုမင်းကဖားလာမလို့နဲ့အဲ့ဒီစစ်တပ်အကုန်လုံးတခိုးဂျပိုးအောက်တန်းစားဖားကောင်းကလိန်ကကြစ်ကလေကွာလို့ပြောပြီးပြီ။ငါလူချင်းတာအဲ့ဒါမျိုးမဟုတ်ဘူးတို့လူချင်းနေတာတို့ပြည်သူတို့ကရင်ကြည့်ရမယ်။ Oh organize see you pointing နေရမယ်။ L level life ဒန်းသူရည်သူဆက်ဆံနေရမယ်။Levelation ဖြစ်ရမယ်မိကျိတ်တဲ့ building ကိုဆောက်မှန်ပေါင်းလေးတစ်ခုနေကားလေးတစ်ခုတိုင်လေးတစ်ခုအရေးမကြီးပါဘူးလို့မင်းတို့ထင်ထားတဲ့ building ကို level မကျရင်ပြဿနာရှိတယ် politics နိုင်ငံကြီးလည်းအဲ့တိုင်းပဲဟုတ်ပြီလားဒါကြောင့် level တိုင်းနဲ့ချိန်ပြီးတိုင်းနဲ့ဖြစ်နေကြเนาะဒါ POL ရောက်သွား levelအားလုံးကိုတန်းတူညီတူပေါင်းတင်ဆက်ဆံနိုင်ရမယ်အိုင်ဟုတ်ပြီနော် intelligence အတွေးခေါ်ဗဟုသုတပြပြဆုံဆုံရှိရမယ်အခုကနှစ်ချောင်းဖတ်သုံးချောင်းဖတ်ဟိုဘက်ရောဒီဘက်ရောနော်ဟိုဘက်လည်းနှစ်ချောင်းဖတ်သုံးချောင်းဖတ်ဒီဘက်လည်းနှစ်ချောင်းဖတ်သုံးချောင်းဖတ်အဲ့လိုကောင်နေနဲ့ဗမာနိုင်ငံရေးကြီးဖြစ်နေတာစစ်တပ်လည်းနှစ်ချောင်းဖတ်သုံးချောင်းဖတ်ဒါအမှန်တိုင်းပြောတာကျွန်တော်ကဘယ်ကောက်မှမကြောက်ဘယ်ကောက်ဩဇာကံမှမဟုတ်ဘယ်ပါတီဝင်မှလည်းမဟုတ်ဘူး88ရဲ့ဘယ်ကောက်ရဲ့ပါတီမှမဝင်ခဲ့ဘူးရှင်းရှင်းပြောရင်ဘယ်ကောက်ကိုမှမယုံလို့ဒါပဲကျွန်တော်ကျွန်တော်ပြည်သူတွေအတွက်ကျွန်တော်မယုံဘူးဒါအမှန်ပြောတာဟုတ်မလားဆိုတော့ level levelization တန်းတူရည်သူဆက်ဆံနိုင်ရမယ်ခင်ဗျားတို့ဆက်ဆံရဲ့လားခင်ဗျားတို့စစ်တပ်ဟာဧကရစ်တွေဘယင်မင်းမြတ်တွေထိုင်းကုံတောင်မှခင်ဗျားအစည်းအဝေးလုပ်ရင်သူတို့ထိုင်တဲ့ခုံပြင့်ထားပေးရတယ်ဟုတ်ပြီနော်ကြံတဲ့လူခုံကိုနှိပ်ပေးရတယ်ဟာအဲ့ဒါကြီးကတော့များတယ်ဗျာကျွန်တော်ဆဲမိတော့တေတဲ့မတာတော်မှရဲဘော်မတာကမြေကြီးမှာအရာရှိမတာဘူးအောက်ခဲနှလုံးခုပြီးတော့အခေါင်းကိုအပေါ်တင်တယ်တဲ့အခင်ရုံကျွန်တော်ပြောပြအရက်တက်ရောကြက်ခိုင်ရေရောအန်နေဒီရောအတူတူပဲ this is the same theory ဟုတ်လားဒါလည်းမဟုတ်သေးဘူးဗျာကျွန်တော်တိုင်းပြည်ထူထောင်ဖို့အတွက်ကျွန်တော်ပြောပြီးဘူးကျွန်တော်ပြောစီခြင်းလို့ကျွန်တော်ပြောတာကျွန်တော် politics ကိုကောင်းကောင်းပြောပြီးနော်အဲ့ဒါတွေကိုခင်ဗျားတို့ဥပဒေအကြောင်းအရာနဲ့လာအောင်မလားပြောအောင်မယ်ကျွန်တော်ကဒါခင်ဗျားတို့ sociology နဲ့ပတ်သက်လို့ကျွန်တော်ပြောတာကျွန်တော်အိမ်မှာ sociology ကျမ်းနေအများကြီးပဲကျွန်တော်ဖတ်ကြည့်တာဟာကျွန်တော်စိတ်တွေညင်းဟုတ်ပလားကျွန်တော် level လည်းမကြတော့ဒီလူကနှိပ်တယ်ဒီလူကမြင့်တယ်ဒီလူကဆင်းရဲတာဒီလူကစစ်ဘုံကျုံဒီလူကပါတီဥက္ကဋ္ဌဟမ်တိလာ
ဆိုတော့အဲ့ဒီလိုဖြစ်နေကြတယ် No ခဲလို့ဗုဒ္ဓဘာသာနေဆိုအဲ့ဒါနေမရှိဘူးဗုဒ္ဓဘာသာမက်စီမပြိပရာလေးဗျာဟုတ်တယ်မလားဟဲ့ကောင်လေးတွေမင်းတို့လာမစဲနဲ့နော်ငါပြီးရင်ပြောလိမ့်မယ်အန်အေဒီကငါ့ကိုစဲနေတယ်ငါအန်အေဒီကိုစဲနေတာမဟုတ်ဘူးနော်မင်းတို့ယင်ကျေးဖို့ပုံလိုက်ဖြစ်ဖို့ပြောနေတာစောက်ချိုးမပြေတော့လာမလုပ်နဲ့နော်ဘိမာသာအဆင်လောက်ရှိတယ်ကောနော်ငါဟိုဘက်ကခွေးတခိုးတွေကိုလည်းငါပြောတယ်နော်အောက်တန်းစားတွေကွာဘလောက်ပြောပြောမရကဲ POL ရောက်သွား I ငါ intelligence အတွေးခေါ်ဘူးတူတာကောင်းကောင်းရှိရတယ်နိုင်ငံကြီးသမားဆိုတာ key ရဲ့အတိပဲ technique မီးဗျူဟာတွေကိုနားလည်ရတယ်အဲ့ဒါတွေကိုလည်းပြဝေရတယ်အဲ့ဒီမီးဗျူဟာတွေနဲ့လည်းအလုပ်လုပ်ရတယ် POL IT နောက်တစ်ခါ I ငါ institution တစ်ခုဖြစ်အောင်မန်တိုင်ပြုတ်နိုင်တယ်ကိုရဲ့ပဝန်းကျင်မန်တိုင်တခုဖြစ်အောင်လုပ်နိုင်တဲ့ institution တခုဖြစ်အောင်လုပ်ရတယ် POL TI C ရဲ့အဓိပ္ပာယ်က communication ရှိရအာဒီကောင်ကအပေါက်ဆောင်မို့လို့ဒီလူကတတောင်းစားမို့လို့ဒီလူကဘာဖြစ်လို့အဲ့ဒီလိုမဟုတ်ရဘူးအားလုံးနဲ့ဒန်းတူကြီးတို့ဆက်ဆံပြောဆိုဆက်သွယ်နိုင်ရတယ် communication ကောင်းရတယ် politics စစ်တပ်လည်းအဲ့ဒါမလုပ်ဘူးနော်ငါကပြောပြီးပြီတေးတာတော်မှရဲဘော်ကကြမ်းပြင်မှာအရာရှိကိုအုတ်ခဲနှလုံးနဲ့ထပ်ပြီးအကောင်အဲ့ဒီဘော်မှာတင်တယ်ရဲဘော်ထပ်မြင့်အောင်ပြီးတော့တကြိုဆက်တယ်ကြတော့အုတ်ခဲသွားထပ်လို့မရတော့ဟမ်ခွေးမသားတွေရဲ့အဲ့လိုပြောငါရိုင်းနေပြောချပြန်ရောဟုတ်ပြီနော်မဟုတ်ဘူးကွာဒါတွေလည်းအကုန်ပန်းနေတယ်အကုန်ပြင်ရဖို့လိုပြီနော်ဆိုတော့မိလေးတို့ရဲ့အခုထဲမှာတရင်လာမေးပါနဲ့အကုန်တိပါတယ်ကွာငါအမေရိကန်တရင်ကြီးဒီဌာနကြီးမှာငါအကုန်တိဖြတ်နေတဲ့လူကွာမင်းတို့ရေးနေငါစိတ်ညစ်တယ်ငါတိတယ်ဟုတ်ပြီလားငါလူတွေအများကြီးရှိတယ်လူအရင်မင်းတို့အလုပ်ပါခံမယ်ကွာဟုတ်လားမက်ဆင်ဂျာကနေပြောကွာဒီမှာမရင်းနဲ့ကွာစိတ်အနှောက်ယှက်ဖြစ်တယ်ဟုတ်လားငါကိုခစ်တယ်ရလေကွာအခုမှမမဟုတ်တာအခုမှထပြီးပေါ်ပင်လောက်တာမဟုတ်ဘူးလေကွာကဲပြီးရင် S အဲ့ဒါနဲ့အားလုံးကိုဆက်သွယ်ပေါင်းတင်ဆက်ဆံနိုင်ပြီးတော့မှ society ဆိုတဲ့လူမှုအဖွဲ့အစည်းကြီးတစ်ခုကိုထူထောင်ပေးရတာနိုင်ငံရေးတဲ့ polite ဖြစ်ရ organize လုပ်နိုင်ရစီအောင်နိုင်ရပလိုက်ဂျင်းကြီးရမယ် organize စီအောင်နိုင်ရအဲ levelization အားလုံးတန်းတူညီတူမြင်ရမယ် I intelligence ဟုတ်လားဘ ഹു တုတအတွေးခေါ်ကောင်းကောင်းရှိရမယ် T technique need you ဟာတွေကိုဖန်တီးအသုံးချပြီးမျှဝေဆောင်ရွက်နိုင်ရမယ် POLIT now I ငါ institutionမန်တိုင်ပြုအဖွဲ့စည်းအဖြစ်လုပ်နိုင်ရမယ် S ကပြီးတော့ POLITI C communicate ကောင်းကောင်းလုပ်နိုင်ရမယ်အားလုံးကိုပေါင်းတင်ဆက်ဆံနိုင်ရမယ်ဟုတ်ပလားဆိုတော့ပေးခြင်းတဲ့ message ကနိုင်ငံတစ်ခုတည်ဆောက်ဖို့အတွက်အဲ့ဒီလိုယဉ်ကျေးလိမ္မာရမယ်ပါနိုင်ရမယ်အမျှော်မြင်ရှိရမယ်ဘူးပေါင်းဆောင်ရွက်နိုင်ရမယ်တန်းတူညီတူမြင်ရမယ်အဲ့ဒါတွေအလုံးပေါင်းပြီးတော့မှသာလျှင်ပေးခြင်းတဲ့ message က society တစ်ခုထူထောင်ပေးရမယ်ဓမ္မစစ်တပ်အာဏာသိမ်းခဲ့တာဘာ society အစ်စ်တစ်ခုမှမဖြစ်ခဲ့ဘူးဟုတ်လား NLD အာဏာရခဲ့တယ် society တစ်ခုဖြစ်ခဲ့သလားလို့မေးတော့မဖြစ်ဘူးဒါပေမဲ့ဖြစ်ဖို့ဥတည်နေတော့နူဘေးငင်းငယ်ဆုရှင်ကဗမာပြည်မှာနိုင်ငံရေးလုပ်တာလမ်းဘေးကငါပြောလိုက်ရင်တော့ရိုင်းတော့မယ်ဖားတယ်ဖားကောင်းနေတယ်လုပ်တာကွာတွားရောကိုလိုခုနပြောတဲ့ politics ဆိုတဲ့စကားလုံးနဲ့တယောက်မှမပါဘူးအဲ့လောက်ကိုအချိန်နေဆိုးဆိုးလုပ်တာအခုဒါတွေမဖြစ်တဲ့တော့တို့အခုမင်းတို့နိုင်တော့မယ်
မင်းတို့ politics ကိုနည်းလေးနဲ့နဲ့စဉ်းစားဖို့သင့်ပြီဖိုးလိုက်ချရတော့မယ်ရင်ကျေးတိမ်မှုရတော့မယ် organize လုပ်နိုင်ရတော့မယ် levelization ဒန်းသူရည်သူအမြင်ရှိရမယ် I intelligent ဘဟုတုတကြွယ်ရတော့မယ် key technique တွေတုံးတက်ရတော့မယ် I institution ခိုင်မာတဲ့မန်တိုင်တစ်ခုဖြစ်လာအောင်ဆောင်ရွက်နိုင်ကြရတော့မယ် C အားလုံးနဲ့ထိတွေ့ဆက်ဆံနိုင်ရမယ် communicate ကောင်းကောင်းလုပ်ရတော့မယ် S မင်းတို့ပြောတဲ့အနာဂတ်လူမှုအဖွဲ့အစည်းကြီးတစ်ခုဖြစ်တဲ့ society တစ်ခုကိုကောင်းကောင်းထူထောင်နိုင်ရမယ်ဆိုတဲ့politics ရဲ့စီကံတွေကို definition တွေကိုစဉ်းစားလေ့လာလိုက်နာလိုက်ကြရင်တော့တခိုးကြဖို့အောက်တန်းစားလူယုံမှာလူဘာဝငါတာလင်ဗမာနော်ငါတို့တာလင်တိုင်းပြည်မှာအာဏာရှိတယ်ကြံနဲ့ကောင်းနဲ့ကျွန်တပေါက်လို့နားလေတဲ့ခွေးတခိုးအောက်တန်းစားများအားလုံးလက်ဆင့်ကောင်းကောင်းပေးဖို့အတွက်မင်းတို့မှာ politics ဆိုတဲ့ဂုဏကပြောတဲ့ရင်ကြီးတိမ်မွေ့ခြင်းစီယုံနိုင်ခြင်း levelization အားလုံးကိုဒန်းသူရည်သူသဘောအဖြစ်မြင်ခြင်း I intelligent အတွေ့အခေါ်အသိဉာဏ်များရှိခြင်း T technique နော်မြေပြူဟာများကိုကောင်းကောင်းအသုံးချနိုင်ခြင်း I institutionမန်တိုင်ပြုအဖွဲ့အစည်းတစ်ခုအဖြစ်ထူထောင်နိုင်ခြင်း C communicate အားလုံးနဲ့ communication ကောင်းကောင်းဖြစ်နေလုံနိုင်ခြင်းပြီးတော့မှမင်းတို့လိုချင်တဲ့ကိတ္တစနစ်တဲ့အာဏာရှင်ကင်းစင်ပြီးတရားမျှတသောအခြေအနေတစ်ခုကိုပြည်သူလူထုအားလုံးကိုမင်းတို့ကအနစ်နာခံပေးသွားပြီးတော့အနာဂတ်မှာတောက်ပြောင်ထွန်းလင်းတိုးတက်တဲ့လူမှုအစည်းအဝေးကြီးဖြစ်အောင်ဆောင်ရွက်ခြင်းပဲအခုမင်းအောင်လိုက်တိုင်ပတ်နေပြီဩဂုတ်လမှာသူ့ဘာသာသူတတန်းတိုးရတော့မယ်အဂတ်ဝါမှာပေါ့နော်သူ့တိုးမှာဘာဖြစ်လို့လဲသိလားညံရီနှိမ့်တဲ့လူကအရှက်နေတယ်တဲ့ညံရီဆိုတာကြောင်းမှာစာတင်တဲ့လူပြောတာမဟုတ်ဘူးနော်เจ้ามาสาตินบ้วยดิยามาอัชชิดาหมูญัญยีสุดาอตวยขอกูပြောတာอตวยขออติญญ์နှိတ်တဲ့လူဟာအရှက်နေတယ်အဲ့ဒါမှတ်တာအရှက်နေနေနဲ့ခက်ခက်ခဲခဲဒီကောင်ရင်ဆိုင်ပြီးတော့တပီလုံးကိုထိုးကျွေးပြချပါအောင်မယ်လို့ပဲကိုရှယ်လီပြောရင်းနဲ့ဒီကောင်နဲ့ကိုရှယ်လီစင်တစ်ခုမှာတွေ့ကြမယ်ဗျာကဲမကောင်းလားအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကိုရှယ်လေးပါအားလုံးမင်္ဂလာပါတာလီကြွားပါမိုင်းစုံကားပါ